Thank you.
တွက်ပါဝင်ပြီးသားလူတော်ဝင်များပါဝင်အုံးမဲ့လူတော်ဝင်များအတွက်ဆက်ကပ်ပေးမယ့်အခြေဖြစ်တဲ့ကျွန်တော်တို့ဒီကာလမှာမိမန်တော်မှာအတူတကွလာရောက်ပြီးတော့ပြုပွဲလုပ်မရသေးပေမဲ့မိဆွေကမိမိရှိတဲ့နေရာမှာပါဝင်မဲ့လူတော်ဝင်များဆက်ပို့တပို့များမျိုးစိမ်ကောင်တည်တံ့ပြန်ထားမယ်လို့ကျွန်တော်ယုံကြည်တယ်။အကယ်၍မိဆွေကပါဝင်ခြင်းနဲ့ဆိုရင်အတင်းတော်ရဲ့ဘဏ်အကောင့်မှာတော့၎င်းစနေတနင်္ဂနွေနေ့မှာအတင်းတော်ရဲ့ယုံခန့်ဖြစ်တဲ့ရှူလမိုင်အော်ဖစ်မှာတော့၎င်းလူကိုယ်တိုင်လာရောက်ပါဝင်လို့ရတယ်ဆိုတဲ့ကြောင့်အတိပေးခြင်းနဲ့ကျွန်တော်လူတော်ဝင်မဆက်တန့်ခင်မှာကျန်းမာရေးတပိုင်အဖြစ်တူပါကိုအားယူရအောင်။ဖော်ရင်ချောပါဒါစာဒုတိယစာဆောင်အခန်းကြီး9အခန်းငယ်ခုလူတိုင်းကိုလိုလျောက်လူရဤနှမျောသောစိတ်နဲ့မလူရမလူပဲမနေရဟုစိတ်ချင်နေမလူရအကြောင်းမူကားစေတနာစိတ်နဲ့ဘုရားသူကိုသာဖျားသိခင်နဲ့တတ်တော်မူ၏ဒီကျမ်းပိုင်ကကျွန်တော်ကိုလည်းဖျားအမြဲစကားပြောတဲ့ကျမ်းပိုင်ဖြစ်တဲ့ကျွန်တော်တို့ပေးလူတဲ့အခါတိုင်းမှာလူလုံးသားနဲ့ပေးလူရမလဲဆိုတော့တင်ထားတဲ့ကျမ်းပိုင်ဖြစ်တဲ့စေတနာစိတ်နဲ့လူနဲ့လူကိုသာဖျားသိခင်ရနဲ့တတ်တာဖြစ်တဲ့ကျွန်တော်တို့လူတို့ကိုဆက်ကပ်ကြရအောင်ဒီကလိုရှိပါကိုယေရှုတည်းနဲ့ဒီနေ့ရှင်တော်သမီးတို့ကိုကျမ်းမာစွာနဲ့အသက်ရှင်ခွင့်ပေးတဲ့အတွက်ကိုယေရှုတည်းနဲ့အဖဒီလိုအလုပ်ကိုင်ကောင်းများမင်းမြမပေးထားတဲ့ကရုဏာကျေးဇူးတင်တယ်ကိုရောကသာနဲ့သာသမီလူရဲ့အရှင်မြတ်ဖြစ်ပါတယ်ဘာသောပန်းချင်းအလုံးကကရောစီကသာလာတဲ့ဖြစ်ကြောင်းသာသမီတို့တင်နေပြီးတော့ဝန်ခံပါတယ်ဘာဒီနေ့မှသာသမီတို့ခံစားရတဲ့ကောင်းချီးမင်္ဂလာများထဲမှသာသမီတို့ကိုရောကိုချစ်တဲ့အစီအစဉ်အစီအဖြစ်လူဆောင်လာကြတော့လူငွေများစေဘူးတပို့များမျိုးစေ့များကိုကိုရောလက်ခံတော်မူပါကိုရောနိုင်ငံတော်ကျေပြွန့်မှုရလို့ကအသုံးပြုတော်မူပါပြီးလူကြတဲ့သာသမီတို့ချင်းစီတဲ့အသက်တာပေါ်မှာလည်းကိုရောရဲ့ကတိတော်အတိုင်းသူရဲ့အသက်တာပေါ်မှာကိုရောတစ်ဖက်တင်နေပြီးတော့ကောင်းချီးပေးမှုဖြစ်တဲ့ကြောင့်ကိုရောကိုကျေးဇူးတင်တယ်တင်တော်ရဲ့မရှင်ဖြစ်တဲ့အမေရှင်ရှင်မဘနဗနက်စမှာပါဝင်ဆက်ပြကြတဲ့တာသမီတို့ချစ်စရာရဲ့မျိုးစေ့များကိုလည်းကိုရောကောင်းချီးပေးတော်မူပါဒီမရှင်နဲ့သဆိုင်နဲ့ကောင်းချီးမိလာတီးတီးများသူတို့ရဲ့အတကြားသူတို့ရဲ့အင်ထောင်မိသားစုကိုမတရားဝင်ရင်ကြောင့်ဖြစ်စေတော်မူပါတာသမီတို့ပေးလူပိသားလူတော်ငယ်များပေးလူအုံးမဲ့လူတော်ငယ်များနဲ့တာသမီတို့ရဲ့အချိန်အားရအားလုံးကိုလက်တော်လေးနဲ့စက္ကန့်အမြင်လေးရရှိနာမှာဖြစ်စွာဆက်ကပ်ပါ Hallelujah, Shalom. အားလုံးကိုသခင်ယေရှုရဲ့ညီသက်ချင်းချမ်းသာတည်ရောက်ဖို့ဆုတောင်းပါတယ်။ဘုရားယေရှုအကြောင်းဒီနေ့ညမှာ online မှာပြန်လည်ဆုံတွေ့ရတယ်။ကျွန်တော်တို့အားလုံးအတွက်ခံယူမယ့်နှုတ်ကပတ်တော်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့လမ်းဖြောင့်လို့ခေါင်းစဉ်တက်ထားပါတယ်။လမ်းဖြောင့် straight path လမ်းဖြောင့်ဆိုတာနဲ့ကျွန်တော်တို့ကျမ်းစာထဲမှာတွေ့ရတဲ့လမ်းဖြောင်းတဲ့လမ်းအကြောင်းတွေကျွန်တော်တို့ချက်ချင်းသတိရကြမှာပါဥပမာအနေနဲ့ဗတ္တိဇံစီယာယောဟန်ကเนาะလမ်းတွေကိုညှိစေဖို့ခြိမ်ဝန်းတွေကိုဖို့မယ်တောင်တွေကိုဖြိုမယ်เนาะလမ်းကိုညှိညာဖို့အတွက်လမ်းဖြောင်းဖို့အတွက်သူကတခိယေရှုကြွလာဖို့ရန်အတွက်မိတ်ဆက်ပေးခဲ့တယ်ပြီးတော့တခါမှလည်းရှင်ဘောလူဖြစ်လာမဲ့ရှောလူကဓမ္မတက်မြို့ကိုသွားတဲ့လမ်းမှာအလင်းနန်းနဲ့သူ့ကိုဘုရားတို့ထိပ်ပြီးခေါ်ပြီးပြီးတခါမှအာနနိကိုဘုရားစကားပြောပြီးသူတဲခိုတဲ့လမ်းဖြောင်းလို့အမည်ရတဲ့အိမ်မှာအဲ့မှာတော့အင်္ဂလိပ်လို straight street လို့အမည်ပေးထားတယ်အဲ့ဒီမှာတဲနေတဲ့ဒါရှုမျိုးကလာတဲ့ရှောလူစီကိုသွားပါဆိုပြီးအာနနိကိုပြောတယ်ဆိုတော့လမ်းဖြောင်းလို့ပြောတဲ့ခါမှာငုတ်ကပတ်တော်မှာကျွန်တော်တို့သတိရစရာအများကြီးရှိတဲ့အထက်ကဒီနေ့ကျွန်တော်တို့ခံယူမဲ့လမ်းဖြောင်းဆိုတဲ့အကြောင်းအရာလေးကိုတော့ကျွန်တော်တို့ဟေဘရဲဝါစာခန်းကြီးစနစ်အငယ်73ကနေကျွန်တော်စကြင်ပါတယ်စက်တစ်ကနေစဖတ်မယ်ဆိုရင်တော့ဆုံးမချင်းမိဒီကခံရစဉ်အခါဝမ်းမြောက်စရာမထင်ဝမ်းနည်းစရာထင်သက်သို့တော်လည်းဆုံးမချင်းကိုခံရသောသူတို့သည်နောက်မှငြိမ်သက်ခြင်းနှင့်တက်ဆိုင်သောဖြောင့်မချင်းအကျိုးကိုခံရကြ၏ထို့ကြောင့်တွဲလွဲသောလက်တို့နှင့်အားမရှိသောဒူးတို့ကိုခံခန့်စေကြလော့ခြေမစွမ်းသောသူတို့သည်အစ်စ်မပြုတ်သည်တာမကချမ်းသာရစေခြင်းကသင်တို့တွားဖို့ရာဖြောင့်သောလမ်းတို့ကိုပြင်ဆင်ကြလော့တခင်ယေရှုကိုတော်တိုင်ကဘလို့ပြောခဲ့လဲဆိုတော့လမ်းတလမ်းပဲရှိရဲ့တမန်ကျမ်းစာကပြောထားပြီးသားဖြစ်တယ်ရှင်ယောဟန်ခန်းကြီး14ငယ်6တခင်ယေရှုဒီသားလင်းတလမ်းတီးသောတမန်တရားတလမ်းတီးသောလမ်းခီတခုတီးသောတမန်တရားပြီးတော့အသက်ဖြစ်တယ်သူ့ကိုအမိပြုမှသာလင်းခမဲတော်စီကိုရောက်အောင်မှာဖြစ်တယ်ဒါကြောင့်ဒီနေရာလေးမှာတစ်ဖက်ကျွန်တော်တို့အဲ့ဒီလမ်းကိုဘယ်သူတွေလိုက်လို့ရလဲဆိုတော့ဆုံးဖြတ်ချက်ချရတယ်လိုက်စီယာရွေးစီယာလမ်းအများကြီးရှိတဲ့အထက်ကနေဒီလမ်းကိုတော့ငါလိုက်မယ်ဒီလမ်းကိုတော့ကျွန်တော်လိုက်ပါမယ်ကျွန်မလိုက်ပါမယ်ဆိုပြီးအဲ့ဒီလမ်းကိုဘယ်လိုလိုက်ရလဲစစ်မှန်တဲ့နောင်တနဲ့အဲ့ဒီသခင်ယေရှုရဲ့
အသေးခံတော်မူခြင်းရှင်ပြန်ထမြောက်ခြင်းဖျားသားဖြစ်ခြင်းကယ်တင်ရှင်ဖြစ်ကြောင်းကိုစိတ်နှလုံးကယုံကြည်ပြီးနှုတ်ကဝင်ခံတဲ့အခါမှာကျွန်တော်တို့ကအဲ့ဒီလမ်းကိုလိုက်ဖို့ရွေးလိုက်တာဖြစ်တယ်။ဒီအချိန်တိုးတောင်းလာတဲ့လူဘဝကာလလေးမှာသင်ကဘယ်လမ်းကိုလိုက်မလဲဆိုတာသင်ရွေးချယ်ရတာဖြစ်တယ်။ဒါကြောင့်တမန်ကျမ်းစာကဟေဘဲခန်းကြီးစနစ်အငယ်73မှာသင်တို့သွားဖို့ရာဖြောင်းသောလမ်းတို့ကိုကျွန်တော်တို့ကပြင်ဆင်ရမှာဖြစ်တယ်။ Wow ကျွန်တော်တို့ကိုယ်တိုင်ကရွေးချယ်ရမှာဖြစ်တယ်။ကျွန်တော်ကိုယ်တိုင်အရာယူရမှာဖြစ်တယ်။နားလည်နိုင်ဖို့ညီတော်ဖျားကျွန်တော်မဆက်တယောက်စီတိုင်းကိုဆက်လက်ဖွင့်ပြပါစေ။အာမင်။ဒီနေ့ကျွန်တော်တို့အသေးစိတ်လေ့လာခြင်းနဲ့စံစာအခန်းတစ်ခုကတော့ဟေရှာနာဂလိကျန်ခန်းကြီး35အငယ်1မှ30တောနှင့်လွင်ပြင်သည်ဝမ်းမြောက်လိမ့်မည်။စိတ်ညံသောအရက်သည်လည်းရှင်လန်း၍နှင်းပွင့်ကဲ့သို့အပွင့်ပွင့်လိမ့်မည်။အလွန်ပွင့်လန်း၍ဝမ်းမြောက်ခြင်းတခြင်းဆိုခြင်းနဲ့တကွမြူးတူးလိမ့်မည်။လေဗနုန်တောင်ဤဘုံနဲ့၎င်းကာရာမေလာတောင်ရှာရွန်အရက်တို့ဤတင့်တယ်ခြင်းအတည်ရင်နဲ့၎င်းပြည့်စုံလိမ့်မည်။ထာဝရဘုရားဤဘုံတော်ကို၎င်းငါတို့ဘုရားသခင်တကောအာနုဘော်တော်ကို၎င်းမြင်ရကြလိမ့်မည်။အာမရှိသောလက်တို့ကိုခိုင်ခန့်စေကြလော။လှုပ်တက်သောဓူတို့ကိုမြဲမြံစေကြလော။အာယူကြလော။မစိုးရင်ကြနဲ့ဟုကြောက်တက်သောသူတို့အားဆိုကြလော။အကြောင်းမူကားသင်တို့၏ဘုရားခင်သည်အပြစ်ပေးလျက်ဒဏ်စီရင်လျက်ကြွလာတော်မူလိမ့်မည်ဘုရားခင်သည်ကိုရော်တိုင်ကြွလာ၍သင်တို့ကိုကယ်တင်တော်မူလိမ့်မည်ထိုအခါမျက်စိကန်းသောသူတို့သည်မျက်စိပွင့်လန်းကြမည်နားပင်သောသူတို့သည်နားပင်ခြင်းနှင့်လွတ်ကြလိမ့်မည်ခြေဆွင့်သောသူတို့သည်တရေကဲ့သို့ခုန်ကြလိမ့်မည်စကားအားသောသူတို့သည်တခြင်းဆိုကြလိမ့်မည်အကြောင်းမူကားတော၌စမ်းရည်ထွက်၍လွင်ပြင်၌မြည်ရည်စီးလိမ့်မည်တန်လျက်သည်ရေကံဖြစ်လိမ့်မည်တွေးချောက်သောမြေသည်စမ်းရည်တွင်ဖြစ်လိမ့်မည်ညီခွေးအိယာနေရာ၌ကျူပင်နှင့်ဂမာပင်အစားမြက်ပင်ပေါက်လိမ့်မည်ထိုအရ၌လမ်းမကြီးရှိလိမ့်မည်ထိုလမ်းကိုတန်ရှင်းရာလမ်းဟုသမုတ်ကြလိမ့်မည်မစင်ကြဲသောသူသည်ထိုလမ်းကိုမလျှောက်မသွားရသွားသောသူတို့နှင့်အတူကိုတော်ကိုတိုင်ခရီးသွားလျက်ရှိတော်မူသည်ဖြစ်၍မိုက်သောသူလည်းမိုက်သောသူတော်လည်းလမ်းမလွဲရထိုလမ်း၌ကျင်တိမရှိရ၊သားရဲတကောင်မြမတက်မလာရ၊ရှာ၍မတွေ့ရ။ရွေးနှုတ်သောသူတို့သာလျှင်ခရီးသွားကြလိမ့်မည်။ထာဝရဘုရားကယ်လွတ်တော်မူသောသူတို့သည်ပြန်လာ၍တခြင်းဆိုလျက်ထာဝရဝမ်းမြောက်ခြင်းတရဖူကိုစောင့်ရက်ဇီးုံမြို့သို့ရောက်ကြလိမ့်မည်။ဝမ်းမြောက်ရှင်လန်းခြင်းအခွင့်ကိုရကြ၍ဝမ်းနည်းခြင်းနဲ့ညီတွားခြင်းသည်ပြေးသွားရလိမ့်မည်။ဘာမှအနဲ့ထပ်ဖွင့်စရာမလိုလောက်အောင်ရှင်းလင်းစွာတမန်ကျမ်းစာကဒီနေ့ဟေရှာနာဂလိကျန်ခန်းကြီး35အခန်းငယ်1ကနေ30ကကျွန်တော်တို့ကိုတရားဟောတော်ပါပြီ။နှုတ်ကပတ်တော်ယခင်ကောင်းကြီးပေးပါစေ။အာမင်။တောနဲ့လွင်ပြင်ဝမ်းမြောက်လိမ့်မယ်။တောဆိုတာကတွေးချောက်တယ်။တောဆိုတာကမှောင်မိုက်တယ်။တောဆိုတာကတိတ်တဲပြီးတော့ဘာရှိမှမသိရအောင်။ခြောက်လန့်စရာကြောက်လန့်စရာကောင်းတယ်။ဒီခါလေးမှနော်ကျွန်တော်ငယ်ငယ်တုန်းကဖတ်ဘူးတဲ့ကာတွန်းတွေဝတ္ထုတွေမှာတောမှောက်တယ်တဲ့။ဒီတောဒီတောပဲဒီလန်းဒီလန်းပဲဒါမဲ့မမမီတော့အပြန်လမ်းမရှိတော့ပျောက်သွားတယ်စာပြင်ကျွန်တော်တို့ကြားဘူးတယ်ဒါကတော့ကျန်တဲ့ဒီနော်နတ်ဆိုးတွေအဲဒီအမောင်တူတွေဘာတွေဖြစ်မလဲတော့ကျွန်တော်မသိဘူးဒါပေမဲ့ဖြစ်နိုင်ခြေအများကြီးရှိတာကတော့နော်တောဖြစ်တဲ့အတွက်တိကိုင်းတွေအုပ်ဆိုင်နေတယ်အဲ့တော့အဲ့မှာနော်အเจ้าမျိုးအเจ้าသူမှတ်ထားတဲ့ပုံစံမြင်ထားတဲ့အမြင်အာရုံတွေလွဲမှားသွားပြီးတော့မှောက်မှားသွားပြီးတော့မှလမ်းပျောက်သွားတာလည်းဖြစ်နိုင်တယ်ပြီးတော့လွင်ပြင်တွေကဘယ်လိုလုပ်ဝမ်းမြောက်နိုင်မလဲတောင်းတဲ့လွင်ပြင်ကတကယ်တကယ်ကအရင်စိမ့်လန်းဆိုပြေမယ်လို့မထင်ဘူးတို့တော်လည်းပဲအဲ့ဒီຢာကဝမ်းမြောက်လာမယ်စိတ်ညံတော့ရက်တွေလည်းရှင်လန်းမယ်တဲ့အရင်တုန်းကနာကျင်ပြီးတော့မှတယောက်ထဲခေါင်းကပဲကိုယ်အကြောင်းကိုသိတယ်တယောက်ထဲနာကျင်မှုနဲ့ရှိခဲ့တဲ့သူများလည်းပဲရှင်လန်း၍နှင်းပွင့်ကဲ့သို့အပွင့်ပွင့်လိမ့်မည်အလွန်ပွင့်လန်း၍ရိုးရိုးတော့မဟုတ်အလွန်ပွင့်လန်းမယ်ဝမ်းမြောက်ခြင်းတခြင်းဆိုခြင်းနဲ့တကွမြူးတူးလိမ့်မည်တခြင်းဆိုတယ်ဆိုတာเนาะကျွန်တော်တို့စင်ပေါ်မှာခီးရညိတခြင်းတွေတိုက်နော်စာသားတွေအလွတ်ကျက်ပြီးတော့ကျွန်တော်တို့ဖျောင်းအကောင်းဆုံးချီးမွမ်းဒါလဲတခြင်းဆိုခြင်းချီးမွမ်းခြင်းဖြစ်ပါတယ်တိုးတော်လည်းပဲဝမ်းမြောက်ခြင်းတခြင်းဆိုခြင်းဆိုတဲ့အခါတိုင်းမှာဘာကိုပုံဆောင်လဲဆိုတော့ကျွန်တော်တို့ကဖိနှိပ်ခြင်းနှိပ်စက်ခြင်းကနေလွတ်မြောက်လာတဲ့အခါမှာစာလံ126မှာဆိုရင်ဖန်းသွားချုပ်ထားသောဇီးုံသားတို့လွတ်မြောက်လာတဲ့အခါမှာတဲ့သူတို့ရဲ့နှုတ်တွေကယင်မောခြင်းနဲ့ပြည့်မယ်သူတို့ရှာတွေကတခြင်းဆိုမယ်ယင်မောခြင်းနဲ့ပြည့်မယ်တဲ့အိမ်မက်မက်တို့ဖြစ်မယ်တဲ့ဒါကြောင့်တခြင်းဆိုတတ်တာမဆိုတတ်တာမဟုတ်ပဲနဲ့သင်မဝမ်းမြောက်တာကြားတဲ့ခါမှာတခြင်းကျွန်တော်မငြီးတာကြားပြီဒါကြောင့်ဒီနေ့ပထမဆုံးမိကွန်းတစ်ခုမေးပြရစေသင်တခြင်းသူများတွေနားထောင်ဖို့ဆိုတာ
ကျွန်တော်ဆိုမဆိုလို့ဘူးတင်းတယောက်တည်းရှိနေပေမဲ့ဝမ်းမြောက်လို့ဖះကိုချစ်လို့ဖះကိုကိုးကွယ်လို့တချင်းစာသားမရရင်တော့မှတန်စင်လေးညီးခဲ့တာနောက်ဆုံးဘယ်တော့မှလဲအာမင်ဒီနေ့ဆက်ပြီးတော့မှရှိတဲ့နေရာတည်တည်မှာဝမ်းမြောက်စွာနဲ့ဖះကိုချီးမွမ်းတတ်ဖို့ဖះကောင်းကြီးပေးပါစေလေဘနုန်တောင်ဤဘုံနဲ့၎င်းကာရာမီလက်တောင်ရှာရွန်ရက်တို့တင့်တယ်ခြင်းအသေးနဲ့၎င်းပြည့်စုံလိမ့်မည်ဒီမှာတော့လေဘနုန်တောင်အကြောင်းလုံးဝရှင်ကာရာမီလက်တောင်အကြောင်းရှာရွန်ရက်တွေအကြောင်းပြောမယ်ဆိုရင်တော့ပြောလို့ကုန်မှာမဟုတ်ဘူးဒါပေမဲ့ကျမ်းစာမှာရေးထားသလိုပဲဘာကိုရည်ညွှန်းချင်တယ်လဲဆိုတော့တင့်တယ်ခြင်းအသေးရှိခြင်းထိုရာတွေအားလုံးကိုပုံဆောင်ထားတဲ့အရာတွေကတင့်ဘဝမှာပြည့်စုံလာမယ်ထာဝရဘုရားရဲ့ဘုံတော်ကို၎င်းငါတို့ဘုရားသခင်ဤတကူအာနုဘော်ကို၎င်းမြင်ရကြလိမ့်မည်အရင်တော့ကဖခင်ရဲ့တကိုးတော်မြင်ရတယ်ဆိုရင်ဖခင်ရဲ့ဘုန်းတော်မြင်ရတယ်ဆိုရင်တည်ဖို့ပဲအရန်ကြောက်ကြတယ်ဒါကြောင့်လဲကျွန်တော်မကြာခဏပြောသလိုကောင်းကင်တမန်ကမေရိုမာရီအပြုကညာစီကိုမာရီစီကိုရောက်လာတဲ့အခါမှာအရင်ဆုံးပြောတဲ့စကားစိုးရင်ချင်းမရှိနဲ့လို့ပြောတာဘာလို့ဆိုတော့ဖခင်ရဲ့ဘုန်းတော်ကလွမ်းခြုံထားတယ်ကောင်းကင်တမန်ကြီးကိုအဲ့တော့သူဖခင်ရဲ့ဘုန်းတော်ကိုမြင်ပြီဆိုတာနဲ့သူတို့တည်ပြီတမောင်းကာလကလေးကသူတို့ကြားဖို့ပြီးသားဖခင်ရဲ့ဘုန်းတော်ကိုကြည်ရတယ်ကြည်မိတယ်တည်မိတယ်ထိတွေ့မိတာနဲ့တည်ကြတာဒါကြောင့်ဖခင်ရဲ့ဘုန်းတော်ကအရန်ကိုကြောက်စရာကောင်းတယ်ကြီးမားတဲ့ဘုန်းတော်ဖြစ်တယ်အခုကာလမှာတော့ခရစ်တော်ရဲ့အသွေးတော်ကြောင့်ကျွန်တော်ယေရှုတော်ကာလမှာကျွန်တော်တို့ကလွတ်လပ်စွာဖခင်ကိုကိုးကွယ်ရတဲ့အတွက်တခါလေးမှာပေါ့ပေါ့တတန်စဉ်းစားမိတတ်ကြတယ်ဖခင်ရဲ့ဘုန်းတော်ဟာကြောက်စရာတိတ်ကောင်းပါတယ်သူ့ရဲ့ဘုန်းတော်အားဖြင့်ဆိုရင်တောင်တွေကပြားဖျောင်းလို့အေးပျော်တယ်လို့ဇာလံစရာကရေးဆက်ထားပါတယ်ဒါကြောင့်ဖခင်ရဲ့ဘုန်းတော်ဟာကြောက်စရာကောင်းတယ်သို့သောအဲ့ဒီဘုန်းတော်ကိုကျွန်တော်တို့ကမြင်ခွင့်ရမှာဖြစ်တယ်အာမင်လာပြီဒီနေ့အတွက်ကျွန်တော်တို့ရဲ့ခွန်အားယူရမယ့်အရာကအားမရှိတော့လက်တို့ခိုင်ခန့်စေကြကျွန်တော်တို့ရဲ့အားကလေနော်ကျွန်တော်ပုံဝိတုတစ်ခုမှကျွန်တော်ဖတ်ဘူးတဲ့အရာတစ်ခုကဘာလဲဆိုတော့အဖေနဲ့ကလေးလေးနဲ့လမ်းလျှောက်တဲ့အခါမှာကလေးလေးကသူ့လက်လေးနဲ့သူ့အဖေရဲ့လက်ကိုကိုင်တယ်တဲ့ဒါပေမဲ့သူ့ဖေကအဲ့လက်ကိုဖယ်ချလိုက်တယ်ပြီးတော့ပြောတယ်အဖေရဲ့လက်ကိုမကိုင်နဲ့အဖေကပဲကိုင်မယ်တဲ့ကျွန်တော်တို့ကိုင်နိုင်တဲ့ကျွန်တော်တို့ကဖះကိုဆူတောင်းရင်တောင်မှလေဖះကိုကျွန်တော်တို့ဆူတောင်းနိုင်တဲ့လောက်ကျွန်တော်တို့တောင်းတာဒီလိုပြောလို့ဆူမတောင်းနဲ့ပြောတာမဟုတ်ဘူးမိတ်ဆွေကျွန်တော်တို့ကဖះရဲ့ပေးထားတဲ့စွမ်းအားဖះပေးထားတဲ့စွမ်းတက်တိနဲ့သူ့ကိုပြန်ပြီးစုပ်ကန်ရမှာဖြစ်တယ်ဖះကကျွန်တော်တို့ကိုစုပ်ကန်လို့ရအောင်ကျွန်တော်တို့ကအမြဲတမ်းနောင်တတရားနဲ့တက်ရှင်ရမှာဖြစ်တယ်ဖះကကျွန်တော်တို့ကိုလက်မလွတ်သေးဘူးဟာလေလုယာဒီနေ့တင်းတဲ့တည်င်းစကားရောက်လာပါပြီတင်းကတင်းလက်တွေကမခိုင်တော့ဘူးစုပ်ကန်ထားတဲ့အရာတွေကမမြဲတော့ဘူးအားမရှိတော့သလိုဖြစ်နေတယ်နုကဘတော့ရောက်လာပြီအားမရှိတော့လက်တို့ခိုင်ခန့်စေကြလောလှုပ်တက်သောဒူးတို့မြဲမြံစေကြလောကြောက်ဒူးတုံတယ်လို့ကျွန်တော်တို့ကြားဘူးတယ်ငယ်တုန်းကတကယ်လဲ straight fright ဆိုပြီးတော့မှကျွန်တော်တို့เนาะအာတကယ်ပဲကျွန်တော်တို့စင်ပေါ်မှာတိတ်မပြောဘူးတဲ့သူမပြောတာကြားတဲ့သူတွေဆိုရင်လည်းပရိသတ်အရှိန်နဲ့ဒူးတုံပြီးတဲ့အချိန်ရှိနိုင်တယ်အချိန်နေအရာလှုပ်တက်တဲ့ဒူးတွေမခိုင်တက်တဲ့ဒူးတွေထိုရာတွေကိုဘုရားကမြဲမြံစေကြလောတဲ့ဘလို့မြဲမြံစေရမလဲဆိုတော့အာယူရမယ်တဲ့အာယူရမယ်ပြီးတော့မစိုးရင်တဲ့ကြောက်တက်တော့သူတို့ကိုပြောကြပါတဲ့အကြောင်းမူကားဘာဖြစ်လို့အာယူရမှာလဲဘာလို့မစိုးရင်ရမလဲဆိုတော့ဘုရားခင်ကတဲ့သူဟာအပြစ်ပေးတန်စီရင်တဲ့ဘုရားအပြစ်နဲ့ရောက်လာတယ်ဒါပေမဲ့ကျွန်တော်တို့ကိုကယ်တင်တော်မူတဲ့ဘုရားဖြစ်တယ်အာမင်သူကယ်တွေ့လာတဲ့ assignment ကိုကရှင်လူကာခရစ်ဝင်ခန်းကြီး၄မှာကျွန်တော်တို့ကြည့်မယ်ဆိုငွေ78မှာယေရှုလာခဲ့တဲ့ assignment ကိုကကျွန်တော်တို့မျက်စိကန်းသောသူမြင်ပြန်စေဖို့ဖမ်းသွားချုပ်ထားတဲ့သူတွေလွတ်မြောက်စေဖို့เนาะမကြမ်းပါတဲ့လူကိုကြမ်းပါစေဖို့နောက်ဆုံးကျွန်တော်တို့မင်္ဂလာနှစ်တရားကိုပြောဖို့အတွက်သူရောက်ရှိလာတာဖြစ်တယ်။ဒါကြောင့်သခင်ယေရှုပြောခဲ့တဲ့သခင်ယေရှုလာခဲ့ရတဲ့ရည်ရွယ်ချက်ထိုရည်ရွယ်ချက်ဟာကျွန်တော်တို့ကိုကဲတင်ဖို့အတွက်လာတာဖြစ်တယ်မျက်စိကန်းတဲ့သူတွေမြင်စေဖို့အတွက်လာကြတာဖြစ်တယ်တကယ်တကယ်ကျွန်တော်တို့မျက်စိမကန်းပေမဲ့တကယ်လို့တန်ဒီအခန်းတစ်ခုလုံးကိုအမောင်လုံးဝချထားမယ်ဆိုရင်မျက်စိပွင့်ထားတယ်မျက်စိလည်းမြင်တယ်ဒါပေမဲ့ဘာမှအလင်းရောင်ရောက်မလာတဲ့အခါမှာကျွန်တော်တို့ဘာမှမရှိသလိုပဲလမ်းပြောင်းနေသလိုပဲဘာမှမမြင်ရတဲ့အခါမှာမရှိတော့ဘူးလို့ကျွန်တော်ထင်တတ်ကြတယ်ဒါကြောင့် physically မျက်စိမုံတဲ့သူတွေလည်းမျက်စိကန်းတဲ့သူတွေလည်းတန်ချက်တော်အဖြစ်ကျမ်းမာတာဖြစ်တယ်ဒီနေ့မှာဖြင့်ယေရှုနာမနဲ့ဝန်ခံတဲ့တင်းရဲ့ညက်ယိုးညက်ကြောနော်ဒီကြိုက်ချင်းပြီးအခါမှာမျက်စိတွေမုံချင်းဒီဟာတွေရှိခဲ့ရင်ယေရှုနာမနဲ့ဒီနေ့ကနေသခင်ယေရှုရဲ့တန်ချက်တော်အဖြစ်ကျမ်းမာကြောင်းဝန်ခံဆုတောင်းပါတယ်အာမင်သခင်ယေရှုကိုယ်တော်တိုင်ပင်လူစားတိခံယူပြီးကြွလာတဲ့အချိန်မှာတော့ကမျက်စိကန်းတဲ့လူ
တချို့ကိုတော်တော်များများကိုသူမြင်စေခဲ့တယ်ကျန်းစာမှာမတမ်းမတင်တဲ့နမိတ်လက္ခဏာတွေလည်းရှိတယ်လို့နှုတ်ကပတ်တော်ကပြောထားတဲ့အတွက်ကျွန်တော်တို့မသိနိုင်တဲ့မျက်စိကမ်းတဲ့လူအများကြီးကိုသူမြင်စေခဲ့မှာပါအဲ့ဒီတိုင်းမှာဗာတီမဲဆိုရင်လည်းတယောက်အပါဝင်ပေါ့နောက်တယောက်ဆိုလို့ရှိရင်လည်းဇတိထွေးပြီးရွှွန့်ကိုယူပြီးမျက်လုံးမှာကတ်တယ်ရှီတောင်ကြီးကမှသွားဆေးဆိုပြီးတော့မခိုင်းလိုက်တယ်ဆိုတော့မျက်စိကမ်းတဲ့လူတော်တော်များများကိုသူမြင်စေခဲ့တာဖြစ်တယ်ဒီနေ့မှာတင်းနဲ့ကျွန်တော်က physical မျက်စိအရင်ကောင်းနေကောင်းနေမှာပါတိုးတော်လည်းပဲကမ်းတယ်လို့ဖြစ်နေစေတယ်စာတန်းကကျွန်တော်တို့ကအမောင်ကကျွန်တော်တို့ကိုဖုံးလွှမ်းထားတယ်ကျွန်တော်တို့ကိုလိန်လည်နေတယ်ယနေ့ကျွန်တော်တို့မျက်စိပွင့်လင်းဖွယ်ရန်အတွက်တမန်တော်နှုတ်ကပတ်တော်ရောက်ရှိလာတာဖြစ်တယ်။နာပင်တော်သူတို့ဒီနာပင်ချင်းနဲ့လွတ်ကြလိမ့်မည်။နောက်တစ်ခုအနေနဲ့အရန်နီလွန်သွားတဲ့ခါမှာရှိကြည့်တော့ကြည့်တယ်မမြင်ရတော့ဥပမာဒီမှာဘာတွေရှိနေလဲဆိုတာကိုခက်လန့်လန့်ကြည့်မြင်နေသေးပေမဲ့တိုးတော်အရန်နီးသွားတဲ့ခါမမြင်ရတော့ဒီခါလေးမှာကျွန်တော်တို့စိုက်ကြည့်နေတယ်ဒါပေမဲ့မမြင်ရအောင်ဒီလိုပါပဲဝิญဉ်လောကမှာတင်းကြည်ရင်ကြည်ရင်ကြည်ရင်နဲ့တင်းရဲ့ပန်းတိုင်ကဝေဝါးပြီးတော့မမြင်ရတယ်လို့ဖြစ်နေတဲ့အချိန်များရောက်နေသလားနောက်တစ်ခါနားထောင်နေကြားနေတယ်ဒါပေမဲ့နားထဲမရောက်ဒီနေ့ဖခင်ကနေ့တိုင်းကျွန်တော်တို့စကားပြောနေတယ်ကြားတော့ကြားနေရတယ်ဒါပေမဲ့ကျွန်တော်စီရောက်မလာအောင်ဘာနဲ့တူလဲဆိုတော့သခင်ယေရှုကိုကောင်းကင်ကနေပြီးတော့မှတရှင်သောဉာဏ်တော်ဖခင်ကသူနှစ်ချင်းမင်္ဂလာခံပြီးတော့ရေပေါ်ပေါ်ထစင်မှာကောင်းကင်ကနေအတန်လာတယ်ဂျိုးငဲ့တွင်တရံနဲ့တရှင်းတော်ဉဏ်တော်ဆင်းသက်လာတယ်ကောင်းကင်ကလာတဲ့တန်ကိုလူတခြားလူတွေကမိုးချင်းတန်လို့ပဲကြားတာဒါကြောင့်ဖခင်ရဲ့ပြောတဲ့အတန်တွေကိုကျွန်တော်တို့ကြားနိုင်ဖို့ရန်အတွက်ကျွန်တော်တို့နားပင်းတဲ့အရာတွေကိုဖွင့်ပေးခြင်းလွမြောက်ခြင်းဒီအရာတွေကိုရရှိဖို့ဖခင်ကောင်းကြီးပေးပါစေခြေစွန့်တော်သူတို့ဒီတရေကဲ့သို့ခုန်ချလိုက်မိမှတ်မိကြလားမသိဘူးနော်အမိဝမ်းထဲကခြေမစွန့်တဲ့သူကိုဘေတုနဲ့ယောဟန်ကนี่แหละ3นาทีเฉยมาเป้มันโนโกสุตองผู้ยောက်ลาได้คามาลั้นมามีวันเนี่ยเฉยมซ้อนเนี่ยตูก็ถ่ายพี่แล้วมาตูก็สွ่นเจ้ผู้ตองได้คามาบาပြောเลยมารู้มาชวยมวยไม่ရှိอูရှိတဲ့ทခင်เยชูนามาเนี่ยอခုถ่าลั้นตั้วဆိုပြီးတော့ပြောတယ်ตูก็เฉยမျက်စိမပါခဲ့တာမွေးကလေးอ่ะချက်ချင်းပဲเฉยဖမျက်စိအစွမ်းရှိပြီတဲ့ตูบาလုတ်เลยท่อเนี่ยท่อတဲ့เนี่ยลั้นชอกซ้านเนี่ยလို့မပြောอูချက်ချင်းถ่าเนี่ยกะเนี่ยခုံเนี่ยဘိမှန်တော်တဲ့ကိုချက်ချင်းဝင်သွားတယ်။ဖះအလုပ်လုပ်တဲ့အခါမှာအကြာကြီးဆောင်းအောင်ဆောင်းရလိမ့်မယ်။အဲ့ဒီတကားဝတ်မှာ तू ဆောင်းနေတာအဲ့ဒီတကားဝတ်မှာ तू စွန့်ကြဲခြင်းကိုခံဖို့အတွက်နေလာတာတသက်လုံးပဲ။နော်ဘယ်နှစ်နှစ်လောက်ကြာပြီလဲ။အဲ့နေ့မှာပင်လင်နော်ဘယ်နှစ်နိုင်ကလေးရောက်နေလဲ။မသိနိုင်ဘူး။အဲ့နေ့ကဆောင်းတွင်းဖြစ်လို့အရန်ချမ်းနေတာလဲမသိနိုင်ဘူး။တိုးတော့ချင်းချက်ထားသောအချိန်ရောက်လာတဲ့အခါဖះအလုပ်လုပ်လာတဲ့အခါမှာဘုရားခင်ပြောတယ်။နှုတ်ကပတ်တော်ကခြေစွန့်တော်သူတို့သည်တရေကဲ့သို့ခုံချလိုက်မည်တရေတကောင်ရဲ့ခုံနိုင်တဲ့စွမ်းအားကိုမိတ်ဆွေနည်းနည်းရှာကြည့်မယ်လေ့လာကြည့်မယ်ဆိုရင်ကြောက်ခမန်းလေးလေးခုံနိုင်ပါတယ်သူတို့တွေကတင့်အနေနဲ့ဆိုရင်တော့ဒီမလုံနိုင်ဘူးတင့်ရဲ့စွမ်းအားဒါပေမဲ့နှုတ်ကပတ်တော်ကရောက်လာတယ်ခြေစွန့်တော်သူတင့်သည်တရေကဲ့သို့ခုံလိုက်မည်စကားအားတော်သူတို့သည်တခြင်းဆိုကြလိုက်မည်မောရှိဖျားခင်ကသူ့ကိုခြုံပုတ်ထဲကနေပြီးတော့မှမီးမလောင်ကျွမ်းပေမဲ့မီးတောက်နေတဲ့ခြုံပုတ်နဲ့စကားပြောတဲ့ခါမှာအတုံးနဲ့ပြောရင်သူ့ကိုအီဂျစ်နိုင်ငံပြန်သွားဖို့ပြောတယ်။ဒါပေမဲ့မောရှေကစကားထစ်တယ်။လောကမဖြစ်နိုင်ဘူး။သူပြောတယ်။အိုက်ထက်ပိုထစ်ရင်ထစ်မှာပေါ့။ဒါပေမဲ့အဲ့ဒီစကားထစ်တဲ့သူကိုပဲဘုရားခင်ကသူရွေးကောက်တဲ့သူဖြစ်တဲ့အတွက်သူအသုံးပြုတယ်။သူ့ကိုကူညီမဲ့အာရုံကိုဘုရားပြင်ဆင်ပေးတယ်။ပြီးတော့သူတို့အတုံးနဲ့ပြောရင်သူတို့နေပေါင်း400ကျော်ကျွန်ခံခဲ့တဲ့နေရာနေလွတ်မြောက်ဖွေရန်အတွက်ဘုရားအသုံးပြုတဲ့ခေါင်းဆောင်တွေဖြစ်လာတာဒီနေရာမှာပြောထားတဲ့နေရာကစကားအတဲ့သူတွေကတဲ့တခြင်းဆိုကြလိမ့်မည်စကားအတဲ့လူရှိမှာတော့မှစကားပြောဖို့အဆင်မပြေဘူးသို့တော့တခြင်းဆိုနဲ့ဆိုနိုင်တဲ့အနေထားအောင်ခြေနေကိုဘုရားခင်ပို့ဆောင်မယ်ဘာလို့လဲအကြောင်းရှိတယ်အကြောင်းမူကားတဲ့တော်၌စမ်းရီထွက်၍လွင်ပြင်၌ညည်ရီစီးလိမ့်မည်တဲ့ကျွန်တော်တို့ကတခါလေးမှာဘုရားကိုဝမ်းမြောက်ဖွေရန်အတွက်ကျွန်တော်တို့ကအမြဲတမ်းအကြောင်းရင်းရှိမှကျွန်တော်တို့ကဝမ်းမြောက်တတ်တယ်တချို့ကအကြောင်းရင်းရှိရင်တော့မှဝမ်းမြောက်တတ်ဘူးရေတွင်းကရေထွက်တာမထူးဆန်းပေမဲ့ရေကောင်းတယ်ဆိုရင်ဆိုင်းရေတောက်လို့ရတဲ့ဆိုင်းရေထွက်တယ်ဆိုရင်ပျော်ကြသေးတယ်ဒီမှာကျတော့ရေထွက်เสียအောင်အကြောင်းမရှိဘူးတော့ဒါပေမဲ့အဲ့ဒီတော့တဲကလေးဆိုင်းရေထွက်လာတယ်ဒီနေ့ကျွန်တော်တို့ခွန်အားယူเสียမိတ်ဆွေတဲ့ခွန်အားယူเสียကကျွန်တော်တို့ခုရနေတဲ့ဆိုင်းရေတွေကျွန်တော်တို့စီကနေထွက်နေတဲ့ဆိုင်းရေတွေနှုတ်ကပတ်တော်ဝင်ကားဖို့ထွက်လာတာပင်လင်ကျွန်တော်တော်လို့ကျွန်တော်လေ့လာလို့ကျွန်တော်စာတက်လို့မဟုတ်ပဲကျွန်တော်ဆိုရင်တော့ပဲကျွန်တော်ရဲ့ပင်ကိုဆိုတော့ဒါပေမဲ့အထဲကလည်းအသက်ဆိုင်ရစီစဉ်စီတာကဘုရားခင်ဖြစ်တယ်ဟာလေလုယာ
ဒါကိုနားလည်မယ်ဆိုရင်ကျွန်တော်တို့ကဝမ်းမြောက်စွာနဲ့တရေလူကခုံဖို့ဖြစ်တယ်စကားအပိမဲ့တခြင်းဆိုဖို့ဖြစ်တယ်ဘာလို့လဲအမှန်တကယ်ဆိုစမ်းရည်ထွက်เสียကြောင်းမရှိတဲ့ကျွန်တော်ကဲ့သို့တော်မှာစမ်းရည်ထွက်စေတယ်ကျွန်တော်ကဲ့သို့လွင်ပြင်မှာတွေ့ချောက်နေတဲ့ကျွန်တော်လူလွင်ပြင်မှာမြည်ရည်စီစဉ်စေတယ်အဲ့ဒီနှစ်ခုကိုနားလည်တယ်ဆိုရင်ကျွန်တော်တို့မကပဲမနေနိုင်တော့ဘူးเนาะမခုံပဲမနေနိုင်တော့ဘူးမပျော်ပဲမနေနိုင်တော့ဘူးပြီးတော့အရင်တုန်းကတန်လျက်လူမျိုးအရင်တုန်းကကြီးလက်လို့ရှိရင်အဝေးရနေဆိုရင်လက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 ်နဲ့ရေထင်းနဲ့တွားကြည့်တဲ့ခါမှာတဲတောင်ပင်ပဲဖြစ်နေတယ်เนาะဒါပေမဲ့ဒီနေ့အဲ့လိုတန်လျက်တွေကရေကန်ဖြစ်လိမ့်မယ်တဲ့ပြီးရင်တွေးချောက်တော့မြေတီးစမ်းရွေတွင်ဖြစ်လိမ့်မည်တွေးချောက်နေတဲ့မြေတွေကရေတွင်တွေဖြစ်လာမယ်မြေခွေးအိယာနေရာ၌ကျူပင်နဲ့ကမာပင်အစားမြက်ပေါက်လိမ့်မည်เนาะအဲ့တော့အရင်တုန်းကကြောက်စရာကောင်းတဲ့အရာတွေအရင်တော့ကနာကျင်တဲ့အရာတွေမှာဘုရားခင်ကပြန်လဲလမ်းဆန်းခြင်းတွေပေးမယ်အငယ်ရှစ်မှာထိုရက်၌လမ်းမကြီးရှိလိမ့်မည်ထိုလမ်းကိုတန်ရှင်းရာလမ်းဟုသမုတ်ကြလိမ့်မည်ခုနလဲကျွန်တော်တို့ပြောပြီးပြီလမ်းတစ်ခုပဲရှိပါတယ်အဲ့ဒီလမ်းကတော့သခင်ယေရှုကိုယ်တော်တိုင်ဖြစ်တယ်အဲ့ဒီလမ်းမကြီးရှိတယ်ထိုလမ်းကိုတန်ရှင်းရာလမ်းဟုသမုတ်ကြလိမ့်မည်မစင်ကြသောသူသည်ထိုလမ်းကိုမလျှောက်မတွားရအဲ့တော့ဒီလမ်းကိုလျှောက်ခြင်းရင်ကျွန်တော်တို့ကစင်ကြရမှာဖြစ်တယ်အရင်ဆုံးလက်ဆေးရမယ်။အရင်ဆုံးတန့်စင်ရမယ်။တနည်းအားဖြင့်မြင်တောင်ပြောမယ်ဆိုရင်။ဒါဆိုရင်ကျွန်တော်တို့ကိုယ်တိုင်ကမတန့်ရှင်းနိုင်တဲ့အတွက်ဘယ်လိုလို့ဒီလမ်းကိုသွားလို့ရမှာမလဲ။ဒါကြောင့်လဲသခင်ယေရှုကလောကတိုင်းမှာသူ့ရဲ့အသွေးတော်နဲ့ကျွန်တော်တို့ဆေးကြောခဲ့တာဖြစ်တယ်။ကျွန်တော်တို့ကအဲ့ဒီလမ်းမပေါ်ရှောက်ခွင့်ရတဲ့သူများဖြစ်တယ်။အာမင်။ထိုလမ်းမတိုင်းကျွန်တော်တို့သွားတဲ့ခါမှာမစင်ကြဲသောသူတွေကရှောက်လို့မရဘူးတဲ့။သွားသောသူတို့နဲ့သူကိုတော်တိုင်ခရီးသွားလျက်ရှိတော်မူသည်ဖြစ်၍သခင်ယေရှုကငါဒီလမ်းခီးဖြစ်၏လို့ပြောတဲ့ခါမှာသူကတက်မဲ့လမ်းလို့ကဲငါပေါ်လျှောက်ကြလမ်းပေးပြီးသွားပြီကွာကိုလျှောက်နော်ဒီလိုတင်ပေးတယ်နော်ဒါတွေလုံးနော်ဒါတွေမလုံးအောင်နော်လမ်းနော်လမ်းတင်ပေးတယ်နော်မဟုတ်ပဲအဲ့ဒီလမ်းကိုသူကိုယ်တိုင်ကကျွန်တော်တို့သူလျှောက်တာဖြစ်တယ်သူကိုယ်တိုင်ကလဝကားတိုင်ကိုထမ်းပြီးတော့ကားတိုင်လမ်းကိုလျှောက်ခဲ့တယ်ကျွန်တော်တို့ကကိုယ့်လဝကားတိုင်ကိုထမ်းပြီးသူ့နောက်လိုက်တဲ့ခါမှာကျွန်တော်တို့မနိုင်တဲ့ဝင်ကိုဘုရားခင်မပေးဘူးဝင်လေးနေတယ်ဆိုရင်ကျွန်တော်တို့မဆိုင်တဲ့အရာတွေကိုတင်ထားလို့ဖြစ်နိုင်တယ်ဘာလို့လဲကျန်းစာမှာဝင်လေးပြင်မှန်းတော့သူကတော့ငါထန်တို့လာပါငါဒီချမ်းသာပြင်မယ်တဲ့ငါဝင်ဒီပေါ်တယ်ငါတပိုးဒီထန်းလွယ်တယ်တဲ့တခါလေးမှကျွန်တော်မထမ်းရမယ့်ဟာတွေထမ်းလို့ဖြစ်နေတယ်အဲ့တော့ဘာလို့ ਆ မလဲသူထံမှာနီးခံရမှာဖြစ်တယ်ဒီမှာပြန်သွားအောင်ဒီနှုတ်ကပတ်တော်မှာသခင်ယေရှုကငါကိုယ်တိုင်ကလမ်းခီးဖြစ်တယ်တဲ့ပြီးတော့ငါကသင်တို့နဲ့တူရှောက်မဲ့သူဖြစ်တယ်လို့သူပြောထားတယ်သွားတော့သူတို့နဲ့သူကိုတော်တိုင်ခီးသွားလျက်ရှိတော်မူသည်ဖြစ်၍မိုက်တော်သူတို့လည်းလမ်းမလွယ်ရဒီနေရာမှာတော့နည်းနည်းလေးကျွန်တော်တို့အစွန်မရောက်စေချင်ဘူးဒီလမ်းကိုလိုက်ပြီးပြီဆိုရင်လေကဲတင်ချင်းလမ်းကိုလိုက်ပြီးပြီဆိုရင်လုံးဝလမ်းမလွဲတော့မိုက်ချင်ရမိုက်လမ်းမလွဲတော့မပြောဘူးကိုတော်နဲ့အတူသွားရမှာဖြစ်တယ် as long as ဖျားခင်နဲ့သခင်ယေရှုနဲ့အတူတင်ဆက်ပြီးသွားနေတွေ့သူ့ကိုစုပ်ကင်နေတွေ့ဒါမှမဟုတ်ရှင်သူနဲ့လက်တွဲနေတွေ့သူနဲ့အတူသွားနေတွေ့ထိုသူသည်လဲတော်လဲဆုံးရတော့မရဘူးသူရဲ့လက်တော်နဲ့ချီပစ်မယ်လို့ပြောတာဘယ်သူ့ကိုပြောတာလဲနော်ကောင်းတော်သူဘယ်သူကကောင်းနိုင်လဲသခင်ယေရှုအားဖြင့်သာကျွန်တော်လူကောင်းဖြစ်တာဒါကြောင့်ဒီနေရာမှာတော့မရှင်တော့မိုက်လမ်းမလွဲဘူးလို့ပြောတာမဟုတ်ဘူးကိုရောနဲ့သူခီးသွားလာနေတဲ့ခါမှာကျွန်တော်တို့ခြေချော်မိရင်တော့မှလဲကြခွင့်မပေးဘူးဖခင်ကဒါကိုပြောချင်တာဖြစ်တယ်ထိုလမ်း၌ချင်းသေးမရှိရတားရတဲ့ကောင်မျိုးမတက်မလာရရှာရွေးမတွေ့ရရွေးနှုတ်တော့သူတို့တာလည်းခီးသွားကြလိမ့်မည်ထာဝရဖခင်ကယ်လွတ်တော်မူတော့သူတို့ဒီပြန်လာ၍သခြင်းဆိုလျက်ထာဝရဝမ်းမြောက်ခြင်းတရဖူဆောင်းလျက်စီယုံမြို့သို့ရောက်ကြလိမ့်မည်ဝမ်းမြောက်ရှင်လန်းခြင်းအခွင့်ကိုရကြ၍ဝမ်းနည်းခြင်းနဲ့ညီးတွားခြင်းဒီဘာလို့ရမလဲပြေးသွားကြရလိမ့်မည်ဝမ်းနေခြင်းတွေကကျွန်တော်တို့နဲ့မဆိုင်တော့ဝမ်းနေခြင်းကြေကွဲခြင်းတွေကထွက်ပြေးသွားရမယ်။ဒါကြောင့်ဒီနေ့မှာလမ်းဖြောင့်ဆိုတဲ့နှုတ်ကပတ်တော်အဖြစ်ကျွန်တော်တို့ခွန်အားယူသွားတာဖြစ်တယ်။ဟေဘရဲ7နှစ်အငယ်7ကနေ13ကိုပြန်ဖတ်ပြီးတော့ကျွန်တော်တို့ညီကုန်းချုပ်ဆုတောင်းကြပါစို့။ဆုံးမခြင်းမိဒီကခံရစင်ခါဝမ်းမြောက်စေရာမတင်ဝမ်းနေစေရာတင်တည်းသို့တော်လဲဆုံးမခြင်းခံရသောသူတို့ဒီနောက်မှငြိမ့်တဲ့ခြင်းနဲ့တက်ဆိုင်သောဖြောင့်မခြင်းအကျိုးကိုခံရကြ၏။ထို့ကြောင့်တွဲလွဲနေသောလက်တို့နဲ့အားမရှိသောဒုတို့ကိုခိုင်ခန့်စေကြလော့။ချေမစွမ်းသောသူတို့သည်အစ်စ်မပြုတ်သည်တာမကချမ်းသာရစေခြင်းကသင်တို့တွားဖို့ရာဖြောင်းသောလမ်းတို့ကိုပြင်ဆင်ကြလော့နောက်ဆုံးနေနဲ့ညီကုန်းချုပ်ချင်တာကအဲ့ဒီဖြောင်းသောလမ်းကိုပြင်ဆင်ကြလော့ဆိုတဲ့ຢာလေးကိုကျွန်တော်တို့လေ့လာကြည့်တဲ့အခါမှာဘာကိုပြောချင်လဲဆိုတော့သင်ကဝမ်းမမြောက်တာကြာပြီနော်တရေလိုမကခုန်နေတာကြာပြီဘာလို့လဲတောကနေဆိုင်းရီထွက်တယ်ဆိုတာကိုသင်မရေးမိဘူးသင်ကိုသင်ရေတွင်းလို့ထင်နေတာတင်ဆိုင်ရီထွက်နေတာကတင်မှန်တကယ်ကတော့ပါတင်ကမြည်ရီစီးစင်းနေတာတင်ရဲ့စီးစင်းနိုင်လို့တင်ရဲ့ resources တင်ရဲ့ကိုပိုင်အစွမ်းအားလို့တင်ထင်နေတာမဟုတ်ဘူးလွင်ပြင်ကနေမြည်ရီစီးနေတာဒီနှစ်ခုကိုသဘောပေါက်တဲ့ခါမှာ
ေးတဲ့အချိန်ပေါ်မှာပြန်ပြီးဝမ်းမြောက်လာတယ်။မှန်တကယ်ကျွန်တော်တို့အဲ့ဒီလမ်းမကြီးပေါ်ရှောက်ခွင့်မရှိဘူး။ဘုရားခင်ကသခင်ယေရှုရဲ့အတွေ့အော်နဲ့ဆေးကြောပြီးအဲ့ဒီလမ်းမပေါ်တင်ပေးခဲ့တာဖြစ်တယ်။အဲ့တော့ကျွန်တော်တို့ကအဲ့ဒီနှစ်ခုကိုအဲ့ဒါတွေကိုနားလည်လာတဲ့ခါမှာကျွန်တော်တို့ကခြေမစွမ်းတဲ့သူဖြစ်ပေမဲ့တရေကဲ့သို့ကျွန်တော်တို့ကနိုင်တယ်။နောက်ကျွန်တော်တို့ကဒူးတွေလှုပ်နေတဲ့သူများဖြစ်တယ်။သို့တော်တရေကဲ့သို့ကျွန်တော်တို့ကခုံနိုင်တယ်။ပြီးတော့လမ်းဖြောင့်စီတယ်ဆိုတဲ့ခါမှာဘာကိုပြောချင်လဲဆိုတော့ဝမ်းမြောက်တင်ဝမ်းမြောက်ဖို့ဆုံးဖြတ်ရမှာဖြစ်တယ်။တင်ဝမ်းမြောက်လာတဲ့ခါမှာနော်တင်ကဝမ်းနေချင်းတွေဝင်လာတဲ့ခါမှာတင်ကကိုယ့်ကောက်တော်လမ်းကိုစပြီးလိုက်ချင်လာတယ်။ဒီနေ့ကစပြီးကျွန်တော်တို့ဝမ်းမြောက်ချင်းကိုရွေးချယ်အောင်ဝမ်းမြောက်ခြင်းစစ်မှာဘယ်ထဲမှာရှိလဲသခင်ဖျား၌ဝမ်းမြောက်ခြင်းရှိတော့တဖန်ငါဆိုဒီကဝမ်းမြောက်ကြလောရှင်ပေါလုကထောင်ထဲကနေဒီစာကိုရေးတဲ့အချိန်မှာဝမ်းမြောက်စရာမရှိပါဘူးလူအနေနဲ့ဆိုရင်ဒါပေမဲ့သခင်ဖျား၌လို့သူပြောရှာပါတယ်ခြေတော်မိတ်ဆွေဝမ်းမြောက်ပါလို့ကျွန်တော်ပြောရင်တင့်မှာအကြောင်းပြချက်တွေအကြောင်းရင်းတွေအများကြီးရှိမှာပါဒါပေမဲ့သခင်ဖျား၌ဝမ်းမြောက်ဖို့ဆုံးဖြတ်ကြရအောင်ထို့ကဲ့သို့ဝမ်းမြောက်ခြင်းအားဖြင့်ကျွန်တော်လက်တွေကပြန်ပြီးတော့အားရှိလာမယ်ဒူးတွေကပြန်ခံခံလာမှာဖြစ်တယ်ဆူတောင်းကြပါစို့ဖပါခင်ဒီနေ့ညမှာနှုတ်ကပတ်တော်ပြီးတော့ကြောင့်ယေရှုတင်ပါတယ်လမ်းဖြောင်းလို့အမြင်ရတော့နှုတ်ကပတ်တော်အရာလမ်းဖြောင်းလို့အမြင်ရတဲ့အိမ်မှာတဲတဲ့ရှောလူတဖြစ်လဲပေါ်လူကဲတို့လမ်းဖြောင်းလို့အမြင်ရတော့ကျွန်တော်ကိုတော်ပေးထားတဲ့ဒီလမ်းမကြီးသခင်ယေရှုကြောင့်ရတဲ့လမ်းမကြီးသခင်ယေရှုကိုတော်တိုင်ဖြစ်တော်လမ်းမကြီးထို့လမ်းပေါ်မှာရှောင်ရင်ရှောင်ရင်နဲ့ပဲကျွန်တော်တို့ဒီမကြာခဏလမ်းလွဲမိပါတယ်မကြာခဏကောက်တော်လမ်းကိုလိုက်မိကြပါတယ်ဒီနေ့ပြန်လဲပြီးတော့မှကျွန်တော်တို့ရဲ့ရိုင်နဲ့နေတော့ဒူးတွေကျွန်တော်တို့ရဲ့ရိုင်နဲ့နေတော့ခြေလန်းတွေဒီနေရာတွေကိုပြန်လဲတဲမဆီပွေးရံအတွက်တခင်ဖျား၌ပြန်လဲဝမ်းမြောက်ဖို့ဆုံးဖြတ်ကြပါတယ်ကျွန်တော်တို့အထက်မှာရှိတော့တော်ဖြစ်တော့လဲကိုတော်ကဆိုင်းရထွက်စီတယ်လွင်မြင်ဖြစ်တော့လဲညည်စီစီတယ်ဒါကြောင့်ကျွန်တော်ဒီခြေမစွမ်းတော့သူဖြစ်ခဲ့တော့လဲဝဉဉ်ထဲမှာအခုချိန်မှာတရေကဲ့သို့ကာခွန်နေတော့သူဖြစ်တယ်စကားအတလို့ဖြစ်နေတော့လဲတချင်းစုံနိုင်တော့သူဖြစ်ရပါ၏ဒါကြောင့်ဒီနေ့ကစပြီးလမ်းဖြောင့်အထူတော်သခင်ဖျားရဲ့လမ်းထဲမှာသခင်ဖျားကိုတော်တန်နဲ့ရှောက်လမ်းပြီးကျွန်တော်တို့မိုက်ခဲ့မာခဲ့မိတဲ့အရာရှိရင်လဲဆုံးရတော့မရောက်စီပဲကိုတော်ကိုယ်တိုင်ကအဆုံးထိပို့ဆောင်တော်မူပါသခင်ယေရှုနာမ၌ဆုတောင်းကြပါ၏ဖာအာမင်အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေI'm not afraid to die.